ဖြူလိုက်ဆိုင်ကိုကြည့်ရှုနေကြသောပြည်တွင်းပြည်ပမှယဟန်ရှင်လူပြည်သူအားလုံးဖေးရခတ်တိန်ကင်းကျင်းကြ၍ကျန်းမာချမ်းသာကံကောင်းကြပါသည်နှစ်သစ်မင်္ဂလာနှင့်အကြံသစ်ညာသစ်ကံစားတာအသစ်တွေထွန်းတောက်ကောင်းစားကြပါသည်ဗျာနှစ်ဟောင်းကျွေနှစ်သစ်ဆောက်ဧပြီလ20နဲ့ဧပြီ26ကြားမှာဖြစ်ပေါ်မဲ့ကံတရားမကာရရာသီဘွားရဲ့ကံတရားပြောပါမကာလာရာဒီဘွားရာဒီဇင်ဘာ22ဇန်နဝါရီ20ကြားမှာစိတ်ပန်းလူပန်းခန္ဓာနွမ်းနာရီရာနေလွတ်မြောက်ပြီးစိတ်ရောလူရောအမောဖြီအပန်းဖြီပြီးနေကြနိုင်ငံကြဇာတိနေမီပျောက်ရွှေ့နေထိုင်တာဒီခရီးထွက်တာဒီပေါ်မယ်အကြံတစ်ကံတစ်ညာတစ်တို့နဲ့စီးပွားတွေတူးချဲ့လိုက်မယ်မိမိမှာငွေကြေးတွေနဲ့ပတ်သက်ပြီးအေးချမ်းချမ်းပြည့်ပြည့်စုံစုံဖြစ်သွားမယ်ပေးရရရနေရှင်းသွားမယ်အတိုင်းနဲ့အလုံးအချိုးပေးမယ်ရင်းနေကားတွေဝင်မယ်လုပ်ငန်းဟောင်းလုပ်ငန်းတစ်နှစ်ခုပေါင်းပြီးကောင်းချိုးပေးပြီးစိတ်ကူးလို့အကောင့်ထဲပေါ်မယ်စာပေကြမ်းကန်အတန်ထွက်ပစ္စည်းမီဒီယာဘာသာတာနာကိစ္စတွေဆောင်ရွက်ပြီးပေါင်းမြောက်အောင်မြင်မယ်ပူကောင်းအောင်ရွှေရောင်ငွေရောင်ယောဂီရောင်တွေဝတ်ပါတစ်ခွန်သုံးဆိုတဲ့ထီထီထူပါဘုဒ္ဓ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 နဲ့ပရိသတ်ပါစိတ်ပါနေ့တိုင်းနေ့တိုင်းငွေဝင်မှုကံကောင်းမှုဆိုရင်ငွေကြီးလူချင်းနဲ့ဆိုရင်ပြည်ဝင်အိုးနဲ့အုံထမင်းချက်ပါအုံဆုံးချက်ပါဖရာတရားတန်ခါယဟန္တာကြီးကိုအကျော်နဲ့တွဲလှူပါမိသားစုကိုအသားနဲ့ကျွေးပါငွေကြီးအကြီးကျယ်ဝင်လာပါလိမ့်မယ်ဖြိုးလိုက်ဆိုင်ကိုကြီးရှုနေသောပြည်တွင်းပြည်ပမှပိဋကကြီးအလုံးနှစ်တင့်နဲ့အတူကံတည်းညာတည်းဘဝတည်းတည်းနဲ့ကံကောင်းမင်္ဂလာပြည့်စုံကြပါစေ။ဘေးရန်မှန်သမျှကင်းစင်ကြပါစေ။